ဒီ insurance ကအမှန်တန်ထားရှိလို့လည်းကစားတဲ့ရှိနေတော့အမှန်တန်ဆက်ပြီးရောင်းတာတဲ့တယ်မဟုတ်ဘူးဒီလိုစားရတဲ့အများဆုံးပြီးတော့ဒီမှာဖြစ်ပါတယ် အာမဂန်ဆိုတာဟာ trust building ဖြစ်ပါယုံကြည်မှုကိုစောင့်နေဖြစ်ပါတယ်ယုံကြည်မှုကိုကောင်းကောင်းပြီးစောင့်နိုင်ရဲ့အာမဂန်ကိုရအောင်ပါပဲနော် responsibility အတိအကျယူတဲ့အာမဂန်ကိုရအောင်ပါပဲကျွန်တော်အာမဂန်ကောင်းပါလေကျွန်တော်ဘာဖြစ်ပါလဲဖြစ်ပါလေကျွန်တော်တို့ဘာဖြစ်ပါလဲဖြစ်ပါလေပြောစရာမလိုပါဘူး responsibility နဲ့ trust ကိုကျွန်တော်တို့ပြခံနေအာမဂန်အောင်ရမယ်ဒါဖြစ်ပါပေးအပ်ခဲ့တာဆိုတော့စုစုပေါင်းတိပေါင်း8500အထိကိုပေးအပ်ခဲ့တာဖြစ်ပါတယ်ခင်ဗျာလက်ခုပ်တဲ့အခြေအနေပါအမကန်ရောကြီးရရှိထားတဲ့ကစတောင်းရမှုကကျေးဇူးတင်ကြောင်းပြောကြားပေးရတဲ့ဒေါ်ရှင်ကြီးလေးကိုစီးရင်ပေါ်လို့လေးစားစွာဖြင့်ပြင်ပေါ်ရတယ်ခင်ဗျာ ဖုန်းလိုင်းရလာတယ်3ရက်လောက်နေပဲကျွန်တော်ဖုန်းလိုင်းရတယ်အဲ့ဒီရလာတဲ့အချိန်မှာ message တက်တောင်းတောင်းဝင်လာထောင်းလျှောက်ဝင်လာ message ဘိုင်ဘာထဲမှာလည်း message ထောင်းလျှောက်ဝင်လာတယ်ကျွန်မကြည့်လိုက်တော့အဲ့ဒီ insurance ကတနည်းနည်းနဲ့ miss calling အနိုင်နဲ့ထောင်းလျှောက်ပေါ်လာတယ်ဘိုင်ဘာထဲမှာလည်းစာရေးပို့ထားတယ်အဲ့ဒီအိမ်အစီအစဉ်ပါလားအဲ့ဒီတားဖုန်းဆက်ပါတယ်တာအများကြီးဆက်ထားပါတယ်အဲ့ဒီဆက်တွေမရဘူးအဲ့ဒီစင်နေပါလားဒီရောစင်နေပါလားအေးရောအစင်နေပါလားအဲ့ဒီတခုခုဆိုရင်တာကိုဆက်တယ်ပါအဲ့ဒီကတာစီမှာမင်းနေအာမခံဝေထားနေအဲ့ဒီကိုတာအများကြီးရှိကြခဲ့တယ်လို့လေတာအများကြီးလုပ်ပြီးနိုင်ပါဒီလေလို့သူ့ရဲ့ဘိုင်ဘာစာရေးပြတဲ့အချိန်မှာကျမဟိုးအရှမ်းပြောသွားတယ်တကယ်ပြောသွားတယ်ကျမတို့ဖြည့်တဲ့ညာမြင်ရသွားတယ်တကယ်လေတာဝန်ယူမှုတာဝန်ခံမှုအဖြစ်တော့ပြီးပြီးတော့ယုံကြည်မှုတွေတည်ဆောက်ရဲ့ဒီ insurance ရဲ့တာဝန်ရှိတဲ့ဟိုးတဲ့ဒီမှာအားလုံးတော့တမိသားစုလို့ insurance တမိသားစုအားလုံးကိုဒီနေရာနေပြီးတော့ကျေးဇူးအထူးတင်တာပြောကြားရေး customer နေတဲ့ဒီပေါ်တော့ကျုပ်ရှင်းဆက်လက်ပြီးတော့အမြင်ပါစီလို့ဟောရထုတ်လိုက်ပါတယ်ရှင်ကျွန်တော်ရဲ့ကားဆိုရင်ကျွန်တော်ကြံပြီးကျွန်တော်အလုပ်စလုပ်ရတယ်ကျွန်တော်စရမ်းရတယ်အဲ့တော့ဒီလေးရတယ်အဲ့အကူကားတော့ဘာလို့ကျွန်တော်ကြံပြီးတာနဲ့ကျွန်တော်ကားလေးပြင်ပြီးဟိုဘောနော်ပြင်ပြီးသိမကြဘူးကျွန်တော် claim နဲ့မောက်ရတယ်ဘန်ကောက်ရောက်အဲ့လိုအရင် process အရင်မြင်တာကိုလေတကယ်သဘောကျအဲ့တော့ကျွန်တော်ပြင်နေရတော့ဟိုအကြောင်းတကယ်ချင်းလေးကျွန်တော်ဟိုဘောနော်ဒီရဲ့ကောင်းကျိုးလေးတွေကျွန်တော်အများကြီး sharing လဲလုပ်နေမယ်အဲ့ဘောနော်ပြီးရင်လေဟိုအင်းနဲ့လေနောက်ထပ်ရှေ့လျှောက်ဆက်ပွဲဟိုဘောနော်ကို break လုပ်နိုင်ပါလို့ဆိုတော့ပြီးရင်လေinsurance လည်းအများကြီးတိုးတက်ပါစေလို့စုံအောင်နေဒီလိုဆိုရပါတယ်ဒီအာမခံရောကြီးပေးတဲ့ချိန်နဲ့ insurance ကြောင့်မိတ်ဆက်ပြောကြခြင်းအများအားအောင်မြင်စွာပြီးဆုံးကြောင်းကြေညာအပ်ပါတယ်ခင်ဗျာ